နိုင်မေစတိုရီကိုအပင်းအားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပရိသတ်တွေနားဆင်ရမယ့်ဇလန်လိကတော့စာယေးသူမင်းဖုန်းတင်တဲ့သူရေးသားထားတဲ့အကျိုးလုတ်ပွဲတော်ညာဆိုတဲ့ဇလန်ကိုနားဆင်ရမှာပဲဖြစ်ပါရယ်ဟုတ်ကဲ့ဒီနေ့ဇလန်လိကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ဗျာတ셔ရှဲမြင်နေတဲ့တိတ်ခိုင်းလက်တန်တွေဖြစ်ပေါ်စီပြီးဒေဒိုးတန်တွေကတစီတရေတွေအစာရီစာတောင်းခံနေတဲ့အတန်းနဲ့တူလို့နေပါရယ်ဇယက်ဘေးမှရှိတဲ့တမက်ပင်ကဂိုင်းလန်တခုက ဆွေမြီပေါပြဲနေတဲ့ဇ िय က်ခေါင်းမိုးကိုတဖြဖြဲရိုက်ခက်နေပြီးတရေတစီတွေကိုတိတ်တိတ်နေ जा ဖို့အတွက်သတိပင်းနေတယ်လို့ဖြစ်နေပါလေ။ရုတ်တရက်ပဝင်းကြီးကလုံးဝတိတ်ဆိတ်သွားပြီးစောင်းလင်းနေတူလာယောင်ရဲ့အောက်မှာတော့တိရွတ်ဒီကြွေကြသွားတဲ့ပုံကကျွတ်လွတ်သွားတဲ့ဝိညာဉ်တို့ရဲ့နမိတ်ပုံနီလာရောက်ဝါတွေဖျော့ကနဲမြည်သွားပြီးလင်းနဲ့လွင့်မြန်လို့သွားပါတယ်။ခဝေဝေးမှာတော့စောက်လက်ဆောက်အုတ်ဂုဖြွေးပြီးပေါ်မှာလာယောင်က ဖြူဝါလင်းပစွာဖြာကြနေပြီအများအပြည့်အုတ်ကူအဟောင်းတွေမြေပုံမှုမှုတွေသာနေရာအနှံ့ပြန့်ကျဲလို့တချို့အမှတ်တိုင်တွေကပြုတ်ပြေနေကိမ့်မဲ့ပြီးမြေပြင်ပေါ်မှာပြန့်ကျဲနေပါတယ်။လရောင်ဖြွေးဖြွေးလေးရဲ့အောက်မှာတော့မြေမွှာစာကျဲတွေရဲ့အောက်မှာလူရိုးတွေလက်ဖြန်ရိုးတွေဥကောင်းခုတွေစသည်စသည်တွေကတစုံတစပ်ပုံနေပြီးထူးထူးထောင်ထောင်ဖြစ်နေပါတယ်။ရုတ်တရက်ဆိုရင်တော့အခုလိုလရောင်အောက်ကပဂရီတိတ်ဆိတ်နေတဲ့ တုတ်တံမြေဧရိယာထဲမှာနေရတာတော့တကဘာလုံးမှာတဘာတဲ့အထီးကျနေတယ်လို့ထင်မဲ့နေရပါလိမ့်။ဤဆိုးဆိုးအနှံ့တွေကတခါတလေလွင့်ပါလာပြီးဇရက်ရဲ့အပြင်ဘက်မှာတော့မြောက်ပြန်လေးကပြင်းချန်စွာတိုက်ခတ်နေတာကြောင့်တင်ချိုင်မြေထဲမှာတော့တက်ရှိဆိုလို့ဖော်ပြညွန်ပြောစရာတက်ရှိတဘာတွေရှိနေပါလိမ့်။တာမှန်လူတော့မဟုတ်တော့ပါ။လွန်ခဲ့တဲ့15ရက်လောက်ကရင်းနှီးတည်ဆုံထားတဲ့ရောက်ကြလေးတယောက်ရဲ့မြေပုံအတိအကျစက်ပေါ်မှာ ဒီကြီးအိန္ဒြေရဆွားနဲ့တရင်အတုံးနေတော်မူတဲ့ယဟမ်းမြဝိမလရှင်ဝိမလကတော့တောထွက်ယဟမ်းမြလို့ဆိုခြင်းဆိုနိုင်ပါ යි အခုတင်ញိုင်းနဲ့ဆိုရင်တော့တုတ်တန်တူရင်ဆောင်းလာခဲ့တာ၁၈ခုမြောက်တင်ញိုင်းဖြစ်ပြီးအခုတင်ញိုင်းကတော့အရှင်ဝိမလရဲ့မြေပုံမူမူပေါ်မှာအခင်လေခင်ပြေကံပြုလို့ပြေထိတ်ကမင်္ဂလာတုံးနဲ့မိတ္တာတုံးကိုအဖန်တလဲလဲယှို့ဆူပွားများလို့နေပါ යි ယဟမ်းမြရဲ့နပီးပပတ်လင်းမှတော့ အချိန်မဲတွေအိပ်ဖြူတွေ၄ပြဝဲတယ်လို့ရှုပ်ရက်ခက်နေတော့တိမက်စိမ့်နဲ့တိနေပါတယ်။တရဝာများကျဲမချမ်းသာကြပါစေ။မကြွမလွတ်သေးသောပုံကုံများကျွတ်လွတ်ပြီးတဲ့ကလာမောမြတ်သောဘုံမွားတို့ရောက်ရှိကြပါစေကုန်းတော်။ရဟန်းမြတ်ရဲ့စုတုံစကားဆုံးနာနေအထိုင်ခင်းရဲ့အောက်ဘက်ကမျိုးကြီးတွေကရုတိရဲ့ပွလာပြီးမျိုးကြီးတွေကစီစီညဉဉန်တဲ့နေထွတ်ပေါ်လို့ပဝင်းကျင်မှာတော့ ကောင်းကြီးကိုသေးသေးနဲ့ပိတ်တာတွေနှင်းစာတွေကယဟမ်းမြရဲ့နဖေးကိုဝင်းရံလာပြီးစူညံစွာနဲ့အတန်ဒီပေးလာပါ යි ယဟမ်းမြကမြစ်တာပို့ပြီးတာနဲ့နေရာကနေအသာထရက်လိုက်ပြီးလှရောင်ရှင်းရင်တွေကညနဲ့လာတာနဲ့အမျှပို့ပြီးတော့တောက်ပါဆိုပြီးလာခဲ့ပါ යි အမောင်တို့ကအထူသေးသေးနေပြီးပဝင်းကျင်ကတော့လည်ငိလို့နေပါ යි ဒါပေမဲ့ပဝင်းကျင်ကတော့လှရောင်နဲ့အမျှပုံမိုးပြပြင်းထင်ရှားစွာမြင်လာပြီး ဂျဟန်မြရဲ့အာယုန်င်းမှာတော့အရာအလုံးကပြက်ပြက်ထင်ထင်နေပါတင်းတော်ပမာဏရှိတဲ့ဥကောင်းနဲ့အရက်နှစ်ပီလောက်ခနာကိုနေနှာမမပါခြေလက်မဲ့ဒုံသည့်ခနာကိုပြီးပြီလိုမင်းနေနေတဲ့ခနာကိုသဘာပုပ်ပမာဏရှိတဲ့အတ္တဘောပိတ်တာတွေကလင်းငယ်တွေလိုဂရစ်ခွင်ရှိပိုးထားတဲ့စပြင်ဖလာချတဆေတွေစသည်ဖြင့်ပရာလောကကနေအတ္တိဒုက္ခရောက်နေကြတဲ့ပုံကိုယ်တွေကဂျဟန်မြရဲ့အနည်းကိုအာကိုတကြီးနေ ချင်းကဲ့လို့လာကြပါရင်တပည့်တော်တို့ကေရမူပါဗျာတရှိရမူပါဗျာတပည့်တော်ရဲ့ခေါင်းမှကြွေးကောင်းကြီးဖြစ်နေလို့ပျောက်ကင်းအောင်ဆောင်ရွက်ပေးတော်မူပါဗျာတပည့်တော်မှာအဝိစာမရှိလို့ကေမပါဗျာဒိသိသိနေတဲ့တောတံအပြင်ထဲမှာတော့ပရာလောကသားတွေရဲ့အတန်တွေငွေကြွေးပူဇာတန်တွေနဲ့ရှင်ညာပေါ်လို့ရိုက်သွားပါတယ်အတင်တို့အားကျွန်ုပ်တက်ဆွမ်းသည်မယဦဆောင်ရွက်ပေးမည် စိတ်ချမ်းသာစွာနေရကြတော့ယဟမ်းမြက်လည်းတည်ငိမ့်စွာမိ ஞ்ச ားပြတဲ့နောက်မှာတော့ရွာဦးចောင်းတော်စီကိုပြန်လဲကြောင်မြန်းလာပါတယ်ကြော်ထိတ်ကိုရောက်တဲ့အထိသူတို့တွေကလိုက်လာကြပါတယ်အတင်တို့အားရွာဆောင်ကရွာထဲကိုအဝင်ခမ်းမီမဟုတ်ဒီနေရာမှတင်တို့ထာနေတို့ပြန်လဲချင်းနေတာအကောင်းဆုံးဖြစ်လိမ့်မည်တက္ကာတက္ကာမတို့ယဟမ်းမြက်ရဲ့စကားဆုံးတာနဲ့စူညာနေတဲ့အတံပလန်ဒီက ရှုတိရတိတ်ဆိတ်သွားပြီးပုံစံအမျိုးမျိုးအထွေထွေသောအပေပုံသာပြလောကသားတွေကစင်ကြီးစင်လဲစကားမဆိုတော့ဘဲဂျင်ကုန်နှုတ်ပိတ်နေကြလို့မျက်နှာငယ်လေးတွေနဲ့ယဟမ်းမြက်ကိုငီမောလို့ကြည့်ရှုနေကြပါရင်အယိုးစုခနာကုန်းနေဝိညာဉ်သားတယောက်ကတော့ယဟမ်းမြက်ရဲ့နောက်ကိုလိုက်မဲတကယ်ကယ်လုံနေပါယဟမ်းမြက်လည်းသင်သာမြင်သာတဲ့လှောင်အောင်မှပဲရာကြီးတရင်သုံးတော်မှုရကျောင်းတဲ့ကန်းကိုဆက်လက်ကြောင်မြန်းတော့မူခဲ့ပါ ဂျေဟန်မြက်ကရွာတကားဝောက်ကိုရောက်လာပြီးရွာသေးဝင်းကနှီးမတော့အနောက်ဘက်ကနေတပုတ်ပုတ်နဲ့ပြေးလာတဲ့ခြေတံကိုကြားရနဲ့ရတဲ့တော့မှုခဲပါဘုရားအရှင်ဖုရားအရှင်ဖုရားခိတခဏရက်တော့မှုပါဘုရားတကောလုံးမှရည်ရီဆူရွှဲလို့ဖောရောက်နေတဲ့ခနာကိုနဲ့မိုဘန်ဒီကြီးပြေးဝင်လာတဲ့၁၆နာရီလောက်ရှိတဲ့လူငယ်လေးတစ်ယောက်ဂျေဟန်မြက်ရဲ့ရှိတော်မှောက်ရောက်တာနဲ့ဒုတို့ဝိပြူပြီးရှိုက်ကြီးတငင်ငိုနေပါလေအရှင်ဖုရား တဘဲတော်ကိုကဲတော်မူပါဗျာတဘဲတော်ရဲ့ခန္ဓာကိုကြည့်တော်မူပါဦးဖေဟာကလေးငယ်လေးကရှက်ကြီးတင့်ငယ်ငိုရို့လို့သူ့ရဲ့လက်မောင်းလက်ပြန်တွေကိုယဟမ်းမြတ်မြင်သာအောင်ပြပါတယ်ဖြူလင်းတဲ့လရောင်အောက်မှာလူငယ်လေးရဲ့လက်မောင်းလက်ပြန်ချီတော်တွေကမြောက်တကောင်လိုအမွှေးရှည်တွေကတစတစရှည်ထွက်လာပြီးဖုံလန်းစားပြုနေပါပြီယဟမ်းမြတ်လည်းဂယုဏနဲ့ကြည့်တော်မူပြီးတဲ့နောက်မှာတော့ဥကောင်းတော်ကိုမြင်သာစွာညိမ့်လိုက်ပါ ဒါကလေးရှင်းအစ်စ်ကုသူအာကုသူတို့ရဲ့အကျိုးဆက်တွေပဲကို။ဦးစင်ဒီတုတ်တံမှာဒူတင်ထိုင်ုံးမှာပါကွယ်။တရားရေးတိုက်ကြွေးဥုံမှာပါဒါကလေး။မကြွမလို့ဝိနေယအပေါင်းနှုတ်ကိုပင့်ဖိပြီးတော့ဦးစင်တရားဟောဗမေကွယ်။တမဖုရားတပည့်တော်ဆက်ဆက်တရားနာယူဗမေဖုရား။အေးကဲကဲကဲငူရင်းနေရကိုသိချမ်းမြေးစွာပြန်နိုင်ပါစေဒါကလေး။ဒါကလေးကြောင်းနေကိုလိုက်ဝင်လုံမရဘူးကွယ်။ ကြောင်ကြောင်နဲ့တွေကလက်ခံမှမဟုတ်ဘူးပြန်မီတော့တက္ကະລီးရယ်ကောင်းလေးကတော့ပင်မန်းကြီးစွာနဲ့တစ်ချက်ငုံလိုက်ပြီးမျက်ရည်ဆက်လက်နဲ့ပြန်လေထွက်တော်လို့သွားပါတယ်အမောင်နှုတ်တွေကိုတဖြည်းဖြည်းနဲ့တုံးဝင်ပျောက်ွယ်လို့သွားပါတယ်အရှင်ဝိမလလည်းတတ်တော်အစိတ်လောက်သာရှိသေးတဲ့ဘွဲရပညာတတ်ရဟန်းမျိုးတစ်ပါးဖြစ်ပြီးတဦးရေတော်တားဖြစ်ပြီးတော့လူဘဝကမိဘနှစ်ပါးကမတော်ကအစီတန်းနဲ့ရုတ်တရက်ကွယ်လွန်သွားရကနေတတိယတန်ဝေခါရလာလို့ جهان ပုံကိုကူပြောင်းခဲတာပါအရှင်ဝိမလလေဆရာတော်ကိုအခုလိုပဲလျှ आ, ောက်ထားတော်မူခဲ့ပြီးပါပြီဆရာတော်ဖေဟာဒီဘေတော်ပရိယတိဘမှာမတက်ကျွမ်းမှောက်ဖေဟာကွယ်လွန်သွားတဲ့မိဘနှစ်ပါးရဲ့ဝိညာဉ်ကိုလှည့်လေရှောက်ဖွေးရင်းနဲ့ပရိပတိကိုအာဒန်ခဲ့ပါတယ်ဖေဟာဒီဘေတော်အာနာပါနာနဲ့ပါဖေဟာတရားအမထုတ်ခင်မြစ်တာဖို့မြစ်တာတို့ကိုအဖန်ဖန်ရွတ်ပဲတရေစေပါတယ်ဖေဟာ ဟေးဦးစင်းရဲ့မဲတော်ခမဲတော်တွေကိုရတွေ့ခဲ့ပြီလားခွဲ့တင်ပါဘုရားရုပ်တရက်ကွဲလွန်သွားကြတော့တားကိုဆွဲလန်းတဲ့စိတ်နဲ့ပဲအင်းရှိကဘန္နာဘင်ကြီးမှာတစီကြီးဖြင့်နေကြပါ रे ဘုရားတပည့်တော်အတန်ကြာဘဝနဲ့အာယုံမှာမြင်တွေ့ပြီးတရားဟောပရေတရားနာနေတဲ့အတွက်ဝမ်းမြောက်ဝမ်းသာအတ္တုခေါ်ပြီးတော့လူဘဝထက်မြင့်မြတ်တဲ့ဘုံတစ်ခုကိုရောက်ရှိလို့တောပါပြီဘုရားအင်း မြွာပေါ်တကယ်မြင့်မြတ်တဲ့စည်ရဏထားတဲ့မြတ်တဲ့တာကောင်ရဲရဏာပဲကွဒါတို့ဒါတို့ဒါတို့ဦးစဉ်လေးတုတ်တန်ဒူတင်စောင်းတဲ့တင်းကြီးဟာတော်တော့ကိုကျန်းနေကွနေဝင်ပြီဆိုရင်ဘယ်သူမှမဖြည့်ရည်ဘူးမကြွမလို့အပေပုံသားရိအညာကြီးရှိတော့မယ်ကွအဲ့ဒါသူတို့တွေဘဝကူးကောင်းဦးစဉ်လေးစောင်းရက်ပေးစီခြင်း ਨੇ ကွတင်းမဖျားတပည့်တော်စောင်းရက်ပေးပါမယ်ဖျား เอออุเซ็งรีจีเจ้ามาไจ้ตละตะทินดงนี้นี้ตุยกะยะเรอตุ่จုံลีเลเปลี่ยนบิ่อเปียวเปียบอางกั่วติม่ะเฟียมัจึมมลุตดาเรอะมญาจีเปตุ่ยย่ะบาระเฟียปะเยยยุนนี่ดอยောက်ย่าเนียาฆะนี่ตะเบ่ดอนายောက်หล่ะบาระเฟียอะมญาอาภิณตะเรษังกาวเนลุขะนาโกบงธาเรโปบิ่อโกมย่าบาระเฟียจ่วยกาวเนลุโกนวากาวไซกาวเนดุ่ยเยโกเรมย่านีบาระเฟียกาวจีโกเตเป่ยดาเร မင်းစားတွေတပတ်တွေလေပါပါတွေဖေ။ခလီတွဲလို့တွဲလောင်းနေတဆေမိသားစုတွေလေပါကြပါတွေဖေ။မမ်မီတွေဦးစင်းလေးရေလူဘွားတုံးကမိမိတို့ရဲ့ပိုင်းဟာဆိုင်းဟာ၊မွေးမြူကြရာတွဲနွားတွေကိုစိတ်တွေဆွဲလန်းမိတေးကြတော့တတိဆန်ခောင်းနေလူโกတွေဖြစ်ကုန်ကြတာဗော့ွဲ့။ဆွဲလန်းမှုတနာဆိုတာကြောက်စရာကောင်းပါလားကိုတော်ရေ။မှန်လားဗျာ။ရင်းနေတည်တဲ့ကောင်းလေးဆိုရင် တီတာဘာမှမကြသေးပါဘူးခင်ဗျ။အခုတူစိတ်ကြီးကြတော့တကူလုံးမှအစွဲဒီပေါက်လူလိုလူဝင်လုံးအမွှေးရှည်ကြီးတွေတောင်ပေါက်နေခဲ့ပါပြီခင်ဗျာ။ဓာတု괴ဓာတုဓာတုသာသနာ့ဂျိုးလူလောကရဲ့ဂျိုးကိုတက်ဆွမ်းသမျှဆက်လက်ပြီးတော့ဒေဘူးနိုင်ပါစေ။ဗုဒ္ဓအသာသနာတော်ကြီးလေစီပင်ဖွံ့ဖြိုးတော်မူပါစေ။ပြည်တဲ့ဆိုနဲ့ပြေးပါစေခင်ဗျာ။အေးအေးကဲညာလည်းနဲ့ပြီဆိုတော့ချိန်တော့괴နော်။ ည밤မအိတ <N> ်ခင်မှာပြည်င်းမောင်းတကားကိုစိတ်ယုံစီထားခဲ့ခြင်းဖြစ်ပြီးတော့အပြင်ဘက်ကလေစင်းလေးကတွွင်ွင်တွိုးတိုက်နေပြီးအိပ်ပျော်သွားရကိုမတိတော့ပါဘူးလေတိုးတန်တွေကတီးတိုးရရတန်လို့လို့ငုံကြီးတန်တွေလို့လို့တောင်းမှန်တန်လို့လို့နဲ့အသည့်အာယုံတွေကိုပူးတော့ခွာတော့ဖြစ်နေပါလေစိတ်ထားတဲ့ပြည်င်းမောင်းတကားကရုတ်တရက်တဆုံးတယောက်ကဖွင့်လိုက်လို့ဝင်းထက်သွားပြီးဒီတွင်အိမြလက်ဆက်တဲ့လေစင်းတွေကတလှော်ဝင်လာပါလေ စုံတယောက်ကနှုတ်လိုက်တယ်လို့ခန်းစားလိုက်ရပြီးဖျက်ခနဲ့နှူးသားလို့စပဲပေါကအနာအီကိုကြည့်လို့မရမိမှာတော့အမောင်တို့ပဝင်းချင်းမှာနှဆိုင်ထူတဲ့တဲ့အမောင်တို့တဲမှာတော့ခန္ဓာကိုယ်တစ်ခုလုံးမျောလွင့်နေတယ်လို့ခန်းစားနေရပါတယ်အမောင်တို့တဲမှာစီးဝင်နေပျော်တယ်လို့ခန်းစားနေရပြီးရုပ်တရဲ့မျက်လုံးလေးကိုမဖွင့်နိုင်ဖွင့်လို့မရပဲမိမိနဲ့မနှီးမဝေးမှာလူတွေရှိနေတယ်လို့ခန်းစားလို့နေရပါ යි ဒဲလျောင်းနေရာကနေခေါင်းရင်းစပဲမှာရှိတဲ့မိချင်းနေ ပြောင်းနိုင်ကိုဆံပြီးထွရပြီးမိလင်းတော့တဲ့အခါမှာတော့အမောင်နဲ့ကျင်သာရနေတဲ့မြေဝန်းนี่ကိုအလင်းရောင်မှကျင်ရပါတယ်ခဏကြာတော့အလင်းရောင်မှကျင်သာရသွားခဲ့ပါ යි ခြေရင်းရဲ့အဖက်မှာကျုံညုံလေးထိုင်နေကြတဲ့လူတုံးယောက်ပါရဟန်းမြတ်ကိုဥင့်ကတော့နေတဲ့လူတုံးယောက်ကတိတ်ဆိတ်ငြိမ်သက်စွာထိုင်နေပြီးရင်ငုံနှုတ်ပိတ်နဲ့နေကြပါတယ်အသက်60လောက်ဝဝပြပြလူတစ်ယောက်နဲ့ဥကောင်းမှကြွေးကောင်း ခနာကိုကလူရဲခနာကိုနဲ့ရောင်ချီတယောက်နဲ့အတက်30လောက်ရှိမြဲခနာကိုအချိုးစားဖြစ်ပြီးနောက်ဖက်ကြကြမှာထိုင်နေတဲ့မိမတယောက်ကိုတော့ရဟန်းမြက်လည်းမြင်လိုက်ရပါတယ်အတက်20ကျော်လောက်ပဲရှိပြီးလှပါတဲ့ခနာကိုအချိုးဆက်နေပြည့်ပြိုးသောအသားရည်ကြီးလင်းရှင်းမှသောမျက်ဝန်းတောက်တောက်နဲ့ပြပြားလှပါတဲ့နှကန်ဖူးဘူးဒါပေမဲ့သူမရဲ့ကိုမအဝိစားမှာပါပဲခနာကိုတစ်ခုလုံးကအဝိဆိုလို့တချီတမြင်အောင်မွေ့ရပါပဲ ရှီလျာနှမောင်နေတဲ့ဆန်ရွေဒီကအဝိမဲ့ခဏကိုတစ်ခုလုံးကိုတုံဂျုံစွာနဲ့ဖုံးအုပ်ထားပါတယ်။ဂရင်ချင်းရင်မှာထိုင်နေကြတဲ့အဒီပုပ်ကူသုံးယောက်ကတစ်ယောက်နဲ့တစ်ယောက်တိရှိချိစဲမိဟန်လဲမတွေ့ဘဲတဏီယာကနေဒပြိုင်နဲ့တည်းလာပြီးတော့စုံကြတာပါ။ဂျဟမ်းမြက်လဲအတိအယုံနဲ့စင်ကျင်ပြရာနဲ့အဒီပုပ်ကလေးကဒုသားစစ်စစ်ဖြစ်ဟန်မရှိဘူးဆိုပြီးသဘောပေါက်သွားခဲ့ပါ යි ။အတင်နိုးကဘယ်သူတွေလဲကွ တပည့်တော်ကဒီရွာကပါဗျာဒုံငယ်တဲ့နေအစုလောက်ကနှလုံးရောကနေတည်ဆုံသွားတဲ့တကြီးဥပါစီပါဗျာတကြီးဘစီဆိုရင်တရွာလုံးသားမကတနယ်လုံးကပါသိပါတယ်ဗျာအခုထက်သည့်ဇနီးသားသမီးတွေမြီးတွေလေရွာထဲမှာရှိပါတယ်ဗျာသားသမီးကိုချစ်ခင်စိဆွေးပြီးတော့မကြွမလို့ဖြစ်နေရတာပါဗျာတပည့်တော်ကိုကဲတော်မူပါအောင်ဗျာအတန်ကြာတဲ့အခါမှာတော့ကျေး गांव နဲ့လူခဏကိုပုပ်ကိုစီက နှုတ်ဆက်စကားတန်ထွက်လာပြီးယေဟံမြက်လည်းအပေဗုံသားတယောက်ရဲ့ဝိထုကအစင်းရဲမှုတန်ရရာတွေကိုအံအော်ခရုနာနဲ့ငီမောကြိရှုနေမိပါရင်တပည့်တော်ကတော့ဒီရွာနဲ့မြစ်ချတဲ့ရွာကပါဗျာတပည့်တော်ပိုင်းဆိုင်တဲ့ကျွေးနာတွေတာသည်တွေကိုစိတ်ဆွဲပြီးမကြွမလို့ဖြစ်နေတာပါဗျာအရှင်ဗျာမြင်နေရတဲ့ကျွေးတပိုင်းလူခဏကိုတပိုင်းနဲ့ဝိထုကအစင်းရဲကိုလည်းကြီးစွာအခန်းနေရပါတယ်ဗျာတပည့်တော်မှလည်း ဒီဘွားကမှဘွားတူတွေရှင့်နေသေးပါ रे ဖះဘယ်လိုဘွားတူတွေလဲတကားကြီးရဲ့ကျွဲကောင်းနဲ့လူရဲ့ခန္ဓာကိုအပေပုံသားတွေပါဖះဒီဘွားကဝက်တွေအကျွအောင်တပဲလိုလိုကိုကေမတော်မူပါဖះကျွဲကောင်းနဲ့လူခန္ဓာကိုကပြပြဝင်းမြရဟန်းမြတ်ကိုရှ िख ိုးနေပြီးရဟန်းမြတ်ကတော့ဂယုနာနဲ့ဆင်ញင်တော်မူနေပါတယ်ဒီနောက်မှာတော့ခလန်းလန်းမထိုင်နေတဲ့အဝိမဲ့ခန္ဓာကိုမျိုးသမီးက ရဟန်းမြတ်ကိုရူသေးစွာရှ िख ိုးပြီးတော့အရှင်ဖုရားတပည့်တော်ကတော့ဒီခုញင်းတန်းမြင့်ကြီးကိုဆောက်ရှောက်ရတဲ့မြေဆောက်နဲ့သမီဖြစ်ပါရယ်ဖုရားတပည့်တော်ဒီဘဝမှာနေလာရတဲ့နှစ်ပေါင်းတရားကျော်ပါပြီဖုရားအရှင်မြတ်ရဲ့မြတ္တာတရားတော်ပရိတ်တော်တွေကိုနာယူဖို့ရောက်လာခြင်းဖြစ်ပါရယ်တရားကြီးအေးချီးမြှင့်ပါဖုရားရူသေးစွာခံယူပါမေးဖုရားတာယာနာပြောက်ဖေးအတန်းလှပကြောရှင်းတဲ့ခနာကိုကြောင့် ကိတ ாம ျတွေ့ငင်မောစဉ်းစားနေစမှာတော့စိတ်တည်ငြိမ်တော်မူပါဗျာစိတ်တည်ငြိမ်တော်မူပါဗျာဘီမကက်ပြီးပြောလိုက်တဲ့အတန်းကြောင့်အာနာပါနာကိုတင်းကျက်စွာရှုမှတ်လိုက်ပြီးဒီအခါမှာတော့ဘဝင်ထဲမှာလှိုင်းထနေတဲ့စိတ်တွေကပြန်လည်ငြိမ်သက်တည်ကြည်သွားပါတယ်ပရလောကသားတွေကယဟမ်းမျက်ကိုငြင်သက်စွာဝိပြူနေကြတဲ့အချိန်မှာတော့အပြင်ဘက်ကနေတကားကိုငြင်သာစွာခောက်တံထပ်ပေါ်လာခဲ့ပါ ရှိဟံမြက်လေနေရာကနေထားလို့တကားချက်ကိုဖွင့်လိုက်ပြီးတကားရဲ့အပြင်ဘက်မှာတော့စိုးရင်တကြီးမျက်နှာလေးနဲ့ခြေတက်နေတဲ့ဆရာတော်ကိုတွေးရပါတယ်အရှင်ဖေဟာအမေ့ရှိပါဖေဟာဆရာတော်လည်းတထဲမှကန်ထားတဲ့မိရင်ကိုအနှဲငယ်မြင်လို့အခန်းထဲကိုအကဲခက်ကြီးလိုက်ပြီးဦးစင်းရဲ့အခန်းထဲကယောက်ျားတန်နဲ့မိမတန်ကြားလိုက်လို့လာကြည့်တာပါမနေ့၄နာရီပဲရှိသေးတယ်လေအဲ့ဒါထူးဆန်းနေဆိုပြီးတော့လာကြည့်တာပါ ติม่ะพะยาเบ็ดดู๋รี่เล่อุซิงเยดู๋รี่เล่ไม่เมียนหะมาละอะคันเน่มาชี้บ่ะเด่พะยาอะกูอเช่นพะยาโกอู้ได่ปิ๊ดก่อโดนเน่มาเด่พะยาอ๋อเอเอะตะเป๋ร่อโกเตียหะเย่ไตจ้วยโบดาบิ๊ด่อเปิ่ญหนี่จ้าดามาพะยาปะระโลกะธ้ารี่บ่ออือๆดาโซเล่ไล้ตั้วบ่อก๋วยตะคู๋ด่อชี้เด่นน้ออุซิงตะรีด่อทาเอรี่ตู้ต๋านกะนําเมจี้เด่ก๋วย အချောက်လန့်လေကျန်းတယ်လို့မြို့ပေါ်တိအောင်တရင်ကကြီးနေတာဟဲ့ကွ။တင်မဖ ያ တပိတော့ဖရာတတော်ပါဖ ያ ။ဆရာတော်လေဥကောင်းကိုတစ်ချက်နှိမ့်လို့မိရင်ကိုအကင်ပြီးပြန်ထွက်သွားခဲ့ပါလေ။ဒီလိုမှပဲမြေဆောင်နဲ့ဒေဝီဆီကတာယာဆုပ်ပြတ်တဲ့အတိုင်ကကြီးလင်းရွှင်လန်းမြဆွာထက်ပေါ်လာခဲ့ပါလေ။အရှင်ဖ ያ ဒီနာတော့ဝိုက်နေရတဲ့တုတ်တန်တွေမှာမကျမလွတ်တဲ့သူတွေဘဝဝှက်ကြွေပိတ်ဆက်နေရသူတွေအများကြီးပါဖ ያ ။ အရှင်မယားရဲ့သီလကုံတမာရီကုံမြစ်တာတရာတော်ရိနဲ့တရားရည်အေးတိုက်ကျွေးပြီးတန်တရားဝစ်စင်းရဲကကဲမတော်မူပါရှေးကကျွဲကောင်းနဲ့လူရဲ့ခန္ဓာကိုပုပ်ဖို့ကလည်းမြေဆောင်တီဝီပြောတဲ့အတိုင်းတပည့်တော်တို့လည်းလိုလားတော်မူပါတယ်ဘုရားတစိတဝန်းနဲ့ပါဘုရားအတန်ကြာတဲ့အခါမှာတော့ရဟန်းမျက်စီကကြည်လင်တဲ့အတန်အတွက်ပေါ်လာခဲ့ပါတယ်အကျွန်ုပ်တင်တော်ဤလူယင်ဆန္ဒတတ်နိုင်တဲ့မြဖြည့်စီပေးပါမယ်တကားတော် ကျင်းမြမာငိန်သက်စွာနေကြတဲ့သူတို့လေလှုပ်လှုပ်ယွံ့ယွံ့ဖြစ်သွားပြီးဝမ်းသာလာပါတယ်ခင်ဗျာဖော်ပြမတတ်အောင်ကျင့် нэт ပီတီဖြစ်ရပါတယ်ခင်ဗျာပြောမပြတတ်အောင်ကျင့် нэт ပါတယ်ခင်ဗျာသူတို့တုံယောက်ရဲ့မျက်နှာလေးမှာအပြုံးရိပ်တွေကဆံမဆောင်နိုင်လောက်အောင်ပေါ်ထွက်လာပြီးဘယ် chainId ဆိုတင်းတော်မလဲတကားတော့တင်းမပါခင်ဗျပရလောကသားတွေစုံလင်းနေညအချိန်ဆိုရင်ပူပြီးတော့တင်းမျက်ပါတယ်ခင်ဗျာ ညဆယ်နေဆိုရင်အလုံးကအစာရှာထွက်ပြီးတော့နေရာဒေတာအတီးတီးကိုပြန်လာကြတော့အဲ့ဒီအချိန်လောက်ဆိုရင်လူဆုံးမပါဘုရားအရှင်ဘုရားတပည့်တော်မှာအလုံးရဲ့ကိုစားမြတ်တာရက်ခံခြင်းတာတစ်ခုရှိပါတယ်အရှင်ဘုရားပိဋကရတော်တွေကိုယူဖတ်တဲ့အခါမှာဘလူးတဆေဘီလွတ်ခင်းနေရဏသတ္တောနေအာတာနာတိရသတ္တောဖြစ်တဲ့နကြံဘလူးကြံသရေတဆေဖုတ်ပိတ်တာဆိုတွေထွက်ပြေးစီနေတဲ့ အထပ်ပါတုတ်တော်တွေကိုမရပ်ဘဲချဲလက်ထားစီခြင်းမတယ်ဖေယားအစိုးပါတုတ်ခါထားမြားရွတ်လိုက်ပါကအာလုံးအထိတ်တလန့်ထွက်ပြေးကုန်ပါမင်းဖေယားကောင်းပြီလေကျွန်ုပ်မိုးချမတွေ့ဆက်ဆက်ကြောက်လာခဲ့ပါမင်းကျွန်ုပ်တင်းချိုင်းမြည်ဒီဒူတင်စောက်တင်ရာနေရတော့တင်းတို့အာလာရောက်ကြရင်စူဝေးထားကြပါတက္ကာတက္ကမတို့ညီဆောင်တဲ့ DVC ကအတန်ထွက်လာပြင်းပါလေကောင်းပြီလေ သင်တို့မေင်္ဂလာတုတ်တော်မေတ္တာတုတ်တော်မောရတုတ်တော်ခန္ဓာတုတ်တော်တွေကိုအဓိကရွတ်ဆိုပွားများပြီးတကားလားသင်တို့အာတရားချီးမြှင့်တော်မူပါမီသင်တို့အတ္တကိုဗราဏမထဘဲဖျားရှင်ဤတားတော်ပြီတအားတည်း၍စွမ်းဆောင်ပြီးပါမီသိချတော်မူပါသင်တို့ပြောဆိုထားသည့်မနှက်ဖြဲ့ညဆယ်နာဤသင်တို့ကြွလာပါမီသင်တို့အားလုံးစုံလင်စွာစုစည်းထားကြပြီလောတကားကြီးတို့ခြေစုကြီးလာပါ रे ဖျား ညကတိတ်ဆိတ်ငြိမ်သက်သွားပြီးရွှေမြတောက်ပါလို့နေပါれ။ကောင်းကင်ရဲ့မျက်နှာကျက်ပေါ်မှာအိုးမြင့်အိမ်တွေ၊ဂုံးဆိုင်လိုတိမ်တွေကငြိမ်သက်လို့နေပြီးအဝေးတစ်နေရာမှာတော့မြပြင်းကတူးတဲ့စွာအစီမြုံးရင်နဲ့ဓာရောင်အောင်မှလေးပြူချလို့နေပါれ။လာဝင်းကြီးကတဖြည်းဖြည်းနဲ့ကောင်းကင်နယံကိုတွေ့တဲ့လာပြီးမြည်ရည်ပြင်းကစုပြန့်တန်းရှင်းတဲ့လေကလေလေချွန်တန်ပေးလို့နေပါれ။အရှင်ဝိမလလေ နဲ့တဲ့တင်ကန်းကိုပခုံးပေါ်တင်လို့တင်ချိုင်းမြီသေးကိုအိန္ဒြေရဆာနဲ့ကြားရအောင်လာပါတယ်ဖြူလင်းသောလရောင်ကတင်ချိုင်းမြီသေးကိုဝိမုံကျေပြန့်ထားပြီးလေပြင်းတစ်ချက်လောက်ဆောင့်တိုက်လိုက်တာနဲ့တိရွတ်ဒီကလည်းလှုပ်ရှားလို့သွားပြန်ပါတယ်လေဒူတယ်မှာတော့နှီဆွဆွအပွဲအနံ့တွေကတေတီနဲ့ချိုင်းဆောင်နဲ့တင်ချိုင်းမြီကိုအနှိမ့်ချယုံအဖြစ်တယုတ်ဖော်လို့နေပါတယ်တုတ်တန်မြီသေးမှာရှိတဲ့တော်စိုးအတွက်ပင်ကြီးတွေအီယာမကုတ်ကိုပင်နဲ့ ညောင်မင်းကြီးတွေကတော့ရှေလီယာအကောက်ခွေးနေတဲ့သူတို့ရဲ့ခန္ယုခိုင်းခက်တွေနဲ့ဖင်ညာရင်တို့မြောက်ကြည့်ပြီးကောက်ခုံလို့နေကြပါတယ်။ညီဆိုးဆိုးအနန်းကလေထဲမှာမျောပါနေပြီးရှင်ဝီမလာအဖုကတော့တုတ်တန်ပေါင်းဆောင်တူတင်ဆောင်းလာတာကြောင့်ဒီလိုအမျက်ဒီလိုအနံ့မျိုးတွေကရိုးအီလိုနေပါပြီ။တုတ်တန်ပြောခွေးတက်ကောင်ရဲ့ရုတ်တရက်အူလိုက်တဲ့ကရှင်ဝီမလာအကြည့်ကိုတင်းငိမ့်စွာကြိလိုက်မိပြီးအရှိမဲတွေအရှိအပြူတွေက နေရာနဲ့လ hey, hey, ှောက်ရှားစပြူလာပြီးသူတို့တွေကတော့ရဟန်းမြရဲ့နောက်ကိုလိုက်လာကြပါတယ်။ဒီတုန်းမှပဲခေါင်းပေါင်းတဲ့အသားဖြူဖြူဝဘဘအဖိုးကြီးကရဟန်းမြရဲ့ရှေ့မှာရုတ်တရက်ပေါ်လာပြီးဟေးဟေးဥစဉ်ကိုစိတ်နှောက်ချက်ပြောင်းမျက်စိနောင်မနေချနဲ့။စူးညာစူးညာမလှုပ်ချနဲ့ကွာ။ခတ်ဝေးဝေးနေကြစမ်း။ဥစဉ်တရားဟောမှလာခဲ့ကြ။ဒီဒေသတဝိုင်းမှာရှိတဲ့အမွေးစုံအလှစုံပန်းတွေကိုခူးပြီးတော့ အူဇင်တရားဟောမဲ့အုတ်ဂုရဲ့ဖိပက်ပက်လေးမှာဖြန့်ခင်းကြလို့ပြုတ်လိုက်။ကျန်တဲ့ဂျိုကားဓာရီခေါင်းကြီးဓာရီတူရောင်နီတို့ပါကုန်ကြီးကြကြားလာ။မြမြန်လို့ကြ။ရဟန်းမြတ်တုတ်တံမြီတဲ့ကိုကြောက်လာပြီ။ဉာဏ်မြတ်လည်းပရလောကသားတွေစီမံနေရခြားပေးမဲ့နေရာမှာထိုင်ရမှာဖြစ်တာကြောင့်ရုတ်တရက်မထိုင်သေးပဲတုတ်တံမြီမှာဈဉဏ်လျှောက်လို့ခေါ်ရမဲ့တရားတွေကိုစီစဉ်ရှုမဲ့လေရှိနေပါလေ။အရှင်ဖေဟာတုတ်တံရဲ့အရှိပဲအုတ်ဂုဘောကိုကြွားတော်မူပါဖေဟာ။ ကျေခောင်းနဲ့ပုပ်ကောကရှိကနေလမ်းမြပြီးကုញီဖေးမခေါ်ဆောင်သွားပါလေခေခေခေဦးစင်ကြွာလာပြီးဘေးဘဲကြဘေးဘဲကြအနန္တဆိုးတဲ့ကောင်းလေဟမ်ပုံစိုးပန်းစိုးကောင်းလေစိတ်နှောက်ရက်ဖြစ်အောင်မလွတ်ကြနဲ့နော်အရေးဖြူတွေကအုတ်ခုပ်ဘော်ကိုထိုင်မို့တွေ့လန်းညုံပြနေပြီးရဟန်းမြက်ကြိလိုက်တော့အုတ်ခုပ်နဲ့တလန်ကွာတော့မှလက်လက်ဆက်ဆက်အသားဒီပေ့ကြွေကားစားလူအူကောင်တစ်ခုကိုမြင်လိုက်ပါရှင်ဖျား စီယော့ကူပေါ်မှာထိုင်ပါဖျား။ဓာယောင်ဖွဲ့ဖွဲ့နွหนုလေးရဲ့အောက်မှာထိုင်ရမဲ့နေရာကိုလှမ်းကြည့်လိုက်တော့ရှင်ထဲမှာဖြုံးကနေအံအောရှင်းကုန်လို့တော့ပါရင်။ငွေပြန့်နေတဲ့ပန်းရံရံတွေနဲ့အယောင်အသွေးဆုံလင်းလာတဲ့ပန်းတွေကအုတ်ဂူရဲ့မျက်နှာပြင်ပေါ်မှာတမိုက်လောက်တုတွေဖြစ်လို့ပန်းမွှေးရပါမှာဖြစ်နေပါရင်။ယဟန်မြက်လည်းအုတ်ဂူပေါ်မှာစကုအင်ဒရီကိုချထားလို့ထိုင်နေပြီးဓာယောင်ကတော့မှိုင်းပြလို့ရှိနေပါရင်။ ညအစန ాయి ချိုးနေပြီးအုတ်ဂူတွေရဲ့အရှိမြင်းငင်းကဒစဒစရှုပ်ဖွေးလာပြီးအိပ်ဖြူတွေရှီလျားတဲ့အိပ်တွေအိပ်အမဲတွေကပြာရခက်ရွေလျားနေပိုင်ယေဟံမြတ်လည်းကြွားရောက်လာကြတဲ့ပရလောကသားတွေတရေတစီဖုတ်ပိတာပရိဒတ်တွေကိုတီဂျီညိန်တဲ့စောင်းနေဝေဝဲပြီးတော့ကြိလိုက်ပိုင်ကြဲကောင်းတဲ့ပုပ်ကူလေဖေရောက်နေလေဆိုပြီးရှာကြည့်လိုက်တဲ့အခါမှာတော့အနောက်ဘက်ကနေစူးစူးညံ့ညံ့အတန်းတွေနဲ့ ကတော့ကမျောဝင်လာတဲ့၁၀ဦးလောက်ရှိတဲ့ကျွဲအုပ်တန်းတွေကိုကြားလိုက်ရပါတယ်အရှင်ဖုရားတပည့်တော်နင်းနေနောက်ကြသွားပါ रे ဖုရားကျွဲပေါလီတကောင်ရှည်ိုင်င်းင်းမှာဆင်းဆော့နေလို့အဲ့ဒါလိုက်ရှာရင်းနဲ့အချိန်လင်းသွားပါ रे ဖုရားဒီလိုမှပဲရုဒိယအတန်းတွေဆူညံလာပြီးဖြွေလက်တဲ့လာရောင်အောင်မှတော့လှုပ်လှရော်ရောင်းနဲ့ဝင်လာတဲ့ကျွဲအုပ်တန်းတွေကိုကြားနေရပါတယ်ဒီနောက်မှတော့မွေတွန်တန်းကြီးပါကြားရပြီးမွေတွန်တန်းကြီးဆုံးတာနဲ့နွားတော်တန်းတွေ နောတော်တန်ဒီလေတခါကြားရပြန်ပါလေ။မြွေတွေကတော့တစ်ကောင်နဲ့တစ်ကောင်ကြိုက်ချင်းတွန်းလိုက်ချင်းမရှိဘဲအံဩထူးဆန်းပွေရကောင်းလောက်အောင်အိန္ဒြိရစာနဲ့ပရင်းနေကိုချရင်ယဟမ်းမြက်ကိုဝိပယူနေကြပါလေ။ဒီခါမှလည်းယဟမ်းမြက်ကိုကြွရောက်လာကြတဲ့ပရလောကသားတွေကဝိပယူကတော်ချပါလေ။ခေအာလုံကြွရောက်လာကြတဲ့ပရလောကသားအာလုံ ကျုပ်ပိရတရားစတင်ချင်းမြင်မှမယ်။ယိုတိလေးစားစွာလေးလေးနက်နက်나ယူကြပါကုန်လော။ဒီနောက်မှာတော့နမောတဿကိုရွတ်ဆိုပြီးနဗင်ခါတာရွတ်ပြီးတဲ့နောက်မှာတော့မင်္ဂလာတုတ်မောရာတုတ်နဲ့ခန္ဓာတုတ်တွေကိုပိတရှင်လင်းစွာရွတ်ဖက်တရေစဲပေးလိုက်ပါလေ။ဒီနောက်မှာတော့တန်လျာဝေစိယအခုတို့အကုတို့အကျိုးဆက်တွေနောက်ဆုံးမှာတော့မိမိပြုခြင်းလူဒန်းသမြကုသိုလ်ရှိတော့ကုသိုလ်အဖို့ပါကားတွေကို ၃၀ဒီပုံမှားရှိတဲ့တမားဒီဝနကောင်နှမျက်တွေကိုတိုင်တယ်လို့ဝိနေယတတ္တဝါအပေါင်းတို့အားအမြပြေးဝီတော်မူခဲ့ပါလေ။ဤကုဒ္ဒုအဖို့ဘာဃကိုလူနဲ့မြမတတ္တဝါနဲ့အပေပုံသားအလုံးအားအမြပြေးဝီပါသည်။အလုံးကြာကြာသည်မြအမြအမြအမြယူတော်မူကြပါဂုံတော်။ သုံးကြိမ်သုံးကအမျှပေးဝေတော်မူပြီးတာနဲ့တင်ချိုင်းမြေပြင်ကကဘာမြေလွှာပင်အကွဲတုံဟီးမလို့တခဲနဲ့တော့အတန်လှိုင်းကြီးဖြစ်တဲ့တာရုခေါ်တန်ကြီးကစတဲ့ငွင်တွင်ထောက်ဝယ်ရာပေါ်ပေါက်လာခဲ့ပါ යි ပဝင်းချင်းကတော့အသက်ကင်းမဲ့တယ်လို့ဖြစ်သွားပြီးလှုပ်ရှားမှုမှန်သမျှကအငွေ့ပြန်လို့ခန်းချောက်သွားတယ်လို့ဖြစ်သွားပါရင်ဒီလိုမှပဲအလွန်ကိုထူးဆန်းတဲ့ဖြစ်ရည်ကြီးတစ်ခုဖြစ်သွားပြီးပုံစံအမျိုးမျိုးနဲ့ဝစ်စင်းရဲ့ကြီးစွာခန်းစားနေရတဲ့ တင်ရည်မြည်လေးကအပေပုံသားတွေတစီပိတ်တာတွေကစက္ကန့်ပိုင်းအတွင်းပြောင်းလဲမှုဖြစ်သွားပြီးရုပ်ရှင်ပြကွက်တွေလိုမျက်လှည့်ဆန်းဆားပဲပြောင်းလဲသွားခဲ့ပါတယ်။သူတို့အားလုံးကတော့မိမိတို့ရဲ့ခန္ဓာကိုယ်တွေကိုငုံကြည့်လို့ဝမ်းသာကြပီတိဖြစ်ကြပြီးဟန်မဆောင်နိုင်လောက်အောင်ပျော်ရွှင်နေကြပါပဲ။ပြည်သက်ရဲ့နောက်ပိုင်းမှာရှိနေကြတဲ့လူခန္ဓာကိုယ်နဲ့ကြွေကောင်းပိတ်တာတွေရဲ့ဃောင်းနေရာမှာကြွေကောင်းတွေကလီတဲကိုလွှင့်သွားပြီးပဂတိလူရဲ့ခန္ဓာကိုယ်ဃောင်းတိုင်းဖြစ်သွားကြပါပဲ။ ယေဟံမြတ်ရဲ့ဗုဒ္ဓတရားတော်တွေတွင်ဟောပြမှုတွေကြောင့်ပြာလောကသားတွေကရုပ်တည်းရဲ့ပြောင်းလဲသွားမှုတွေအားဆင်တော့မယုံကြည်နိုင်စရာကောင်းနေပိုင်ယေဟံမြတ်လည်းဖြစ်တည်ပြဲတရားတော်တွေကိုဆင်ញင်လို့ဉိန်သက်စွာနေတော်မူပြီးဒီတုန်းမှာပဲမွေပြင်းတဲ့တောပန်ရန်နတ်တွေကတင်းကြိုင်းပြေတခုလုံးကိုနေရာမလန့်လွှမ်းကြုံလာပြီးတရားရည်မတိုက်ကျွေးမိကញီဆို့ဆို့အနက်တွေကဒဇာနဲ့ဒဇာပျောက်ွယ်လို့သွားပါတယ် ရှင်ဖေဟာဂျီစုတရားကြီးမားလာပါတယ်ခေဗျာတပည့်တော်ခနာကုန်းမှာအမွှေးမြင့်တွေပျောက်ပြီးတော့အဝဲအစားလဲကောင်းကောင်းမွန်မွန်ရလာပါပြီခေဗျာတပည့်တော်ဒီရွာကကြောကြောပါခေဗျာတပည့်တော်ရဲ့မိဘတွေကိုလည်းအကြောင်းကြားပြေတော်မူပါခေဗျာဒီထက်မြင့်တဲ့ဘုံဘဝကိုတပည့်တော်မကြမီတွားရပါတော့မယ်ခေဗျာယနေ့တည်ဆုံတဲ့လူငယ်လေးကနောက်ကိုပြန်လှည့်ထွက်သွားပြီးပျောက်ကွယ်လို့သွားပါတယ်လူငယ်လေးပျောက်ကွယ်သွားတဲ့အခါမှာတော့ နောက်ထဲရောက်ကြခြင်းတယောက်ကဥဆောင်ပြီးလူအုပ်စုတစုကရဟန်းမြတ်ရဲ့ရှေ့မှာခကုတ်ကုတ်လီရောက်လာပြန်ပါလေအရှင်ဖုရားတပည့်တော်တို့ကကြွဲကောင်းလူကိုနဲ့တဆေးတွေပါဖုရားဗုဒ္ဓတရားတော်တွေနာယူရတဲ့အကျိုးကြောင့်ခံစားနေရတဲ့ဝေဒုက္ခတွေပျောက်ကွယ်ပြီးအသာရေးသာအဝေအသာနေထိုင်เสียဘေးမှမှာရပါပြီဖုရားဒီလိုမှပဲလူအုပ်ကြီးရဲ့အလေးကောင်းကကိုရောင်ကိုဝတောက်ပါလွန်းစွာနဲ့အမျိုးသမီးတယောက်က ရန်မျက်စီကိုဥခိုက်လာပြီးရှီလျားတဲ့စံရွယ်ကြီးကနောက်ကျောဘက်ကိုတည့်ရစွာဝေ့ရောင်းနေပြီးအံဩစရာကောင်းတာကတော့သူမရဲ့ခန္ဓာကိုအနံ့ပြားမှမီးတွေဖြာကျနေတာပါ။ကြောင်းမြည့်ရရနာစီချဲထားတဲ့တရတဖူကိုစောင်းထားပြီးလရောင်ရဲ့အောက်မှာတော့ကြောင်းမြည့်မျိုးစုံစီချဲထားတဲ့တရတဖူကိုပြူးပြူးပြပြလင်းလက်နေတာတွေ့ရပါ යි ။ဘန်နူရောင်ခြေချဲမင်းနဲ့အပေါ်အောက်ဆင်တွေဝှစ်ထားတဲ့လှပအချောရှင်းတဲ့ခန္ဓာကိုယ်နဲ့ဘေးမပြူပါ။ အသင်မသူဟာလေပိတာလောကလားနတ်တီဝါကလောအရှင်ဘုရားတပည့်တော်မကညဆောင်နတ် देवी ပါဘုရားအင်းအသင်ဤအတွင်တန်သည်ရခင်ကဤသူမဟုတ်အခုတော့အဝေစာပြပြုံစုံနဲ့เจ้าမြေရတနာစီချေထားတဲ့တရဖူနဲ့ဆိုတော့ဥစဉ်လဲမမတ်မိဘူးခွေမှန်ပါတယ်အရှင်ဘုရားညဆော်ဘုရားရှင်ရဲ့ပိဋိတော်ဤအရှင်ဘုရားရဲ့ တိလကုံတမာရီကုံတော်ရဲကြောင့်အဆင်အတန်းမြင့်မားတဲ့ဗိမာန်အဝယ်စားအချွေရည်ကိုရရှိပါပြီခရားဝန်းသာလားပါလေဒကာမကြီးတင်ပါဗျာအရှင်မြတ်ရဲ့ပိဋကတ်တရားတော်တွေကိုနှာယူပြီးသိုးသွဲ့တဲ့ဘဝတွေကလည်းလွမြောက်လာကြတာတုန်တန်အပြေပါဆရာတော်ဘုရားကြီးကိုလည်းအသိပေးလျှောက်ထားပေးပါဗျာခြေရွာသားတွေကိုလည်းပြောပြပေးပါဗျာကောင်းပါပြီကောင်းပါပြီအသင်မြင့်ဆောင်နေတီဝီ အရှင်မြတ်ဖုရားကိုတပည့်တော်မာနေတကားကျွတ်ထိုက်သူဘဝကောင်းဘဝမြတ်တွေကိုအ ती တီသွားကြသူအပေါင်းကအရှင်ဖုရားသတင်းတုံတော်မူရာဂျောင်းဝါအထိစီမီပူစော်ပြီးလိုက်ပူပြရာစီဖုရားကောင်းလာပါပြီတကားမကြီးအခုလေလာမုံတဲ့ချင်းရောက်လာပါပြီဥစဉ်လေပြန်ကြွကြအတမ်းမီကြွဲ့ရဟန်းမြတ်ရဲ့စကားဆုံးတာနဲ့တုန်ထန်တစားဖြင့်တစ်ခုလုံးလှုပ်လှုပ်ယော်ယော်ဖြစ်သွားပြီးတော့မီးရောင်တွေကတဖြဖြည်းလင်းလာပြီး ရဟန်းမြတ်ကတော့မြည်သည့်စကားကိုမှမပြောတော့ဘဲပန်းမွင့်နေခင်းထဲအုပ်ခုဘောကအတာယာဆင်းသွားပါတယ်။ရဟန်းမြတ်ရဲ့ပတ်ပတ်လည်မှာတော့မီးရောင်တွေကနေခင်းတစ်ခုလိုလင်းထိန်ဝင်းပသွားပြီးရဟန်းမြတ်လည်းရှေ့ကဦးဆောင်လို့ကျောင်းတော်စီကိုကြွမြန်သွားပါတယ်။တိုက်ရုံဖြာဆင်းနေတဲ့ပဝင်းချင်းမှာမြားပြားလှစွာသောမီးရောင်တန်းကြီးကတုတ်တန်ကနေကျောင်းထိုင်ငန်းထီမစုံနိုင်အောင်ရှိနေပါလေ။လင်းလင်းထိန်တောက်ပနေပြီးတော့မီးပြိတာတန်းကြီးဖြစ်လို့နေပါလေ။ အလုံတော်ပြာလောကသားတွေကကြောင်းဝင်းထဲထိမဝင်ချဘဲရဟန်းမြတ်ကိုတော့ကြောင်းတကာဝါထိလိုက်ပို့ချပြီးလင်းထိတ်နေတဲ့မီးရောင်တွေကြောင့်ရွာသားတွေလည်းကြောင်းကုန်မီးလောင်မီးထင်းပြီးတော့ရေပုံးတွေနဲ့ယောက်လာကြပါတယ်တကယ်တော့ကြောင်းမီးလောင်ခြင်းမဟုတ်ဘဲအပြစ်မှန်ကိုတည်သွားပြီးတဲ့အခါမှာတော့ညနေတကောင်းမှတော့ရောင်လုံးကျို့ထထလာပြီးဂျဟန်းမြတ်ကိုခြေခုပ်ကြီးညိုကြပါတယ်အဲ့ဒီဝင်းထိန်တောက်ပနေတဲ့မီးရောင်တန်းကြီးကတော့ ကြိုင်လက်မျိုးနဲ့ဖျာပေါင်းမျိုးတွေကတော့မြင်ရပြီးရော်တွေကတော့မီးလောင်ပြကြကုန်ပြီလို့သက်ဆိုင်ရာကမော်တော်ယာဉ်တွေနဲ့ရောက်လာတဲ့အခါမှာတော့မီးလောင်ခြင်းမဟုတ်ဘဲနာနာဘာဝရရဲ့ជីညိုတရာမီးအောင်တန်းนี่ဖြစ်ကြအောင်သိရှိသွားပြီးတဲ့နောက်မှာတော့ရဟန်းမြတ်အရှင်ဝိမလကိုဝင်းရောက်ဖူးမြော်ជីညိုကြပါတယ်။ဟုတ်ကဲ့ပါဗျာဒီနေ့မှာပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူမင်းဖုံးတင်ကတူရှင်းတာထားတဲ့အကျိုးလို့ပွဲတော်ညာဆိုတဲ့ဇလန်းကိုနားဆင်ကြရတာပဲဖြစ်ပါ ဆက်လက်ပြီးတော့လေအခုလိုမျိုးစိတ်ဝင်စားပွဲရာဇလန်နဲ့အများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နာစင်အပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ကျမခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ